เฮลโลเฮลโลทัสติงอะลาโมเมงลาวาจรเนาะเมคริสบาดีบักกะจรเนาะไอ้ซนี้ซูมาဖြစ်ပါတယ်ရှေးဥစွာဘုရားသခင်ရဲ့ကျေးဇူးတော်အချူချီးမွမ်းလို့ပါတယ်လွန်ခဲ့တဲ့အင်္ဂါနေ့ပေါ့နော်25 ဖျားသခင်ရဲ့ကောင်းမြတ်ခြင်းနဲ့ကျေးဇူးတော်တသက်ပဲရှိတယ်ဆိုတော့ကျွန်တော်ကျေးမွန်ဝန်ခံပါတယ်ယခုလောအမတန်မှခရင်ဆွေးရောက်လာတဲ့အချိန်ကာလလူပေါင်းယာချီထောင်ချီပြီးတော့မှတတုပ်ပြီးတတုပ်တေချေပျက်စီးနေကြတဲ့နောက်ဆုံးတော့အချိန်ကာလတည်းမှာကျွန်တော်အပါဝင်ဒီကညီကိုမတော်မအရောက်စီတိုင်းကိုဖျားသခင်ကအသက်ရှင်တန်ခွင့်ပေးထားတယ်ဒီတမလွန်အတွက်လည်းဖျားသခင်ကကျွန်တော်တို့အတွက်ကယ်တင်ခြင်း
ကျွန်တော်အနေပြေဆုံးဖို့အတွက်နှုတ်ကပတ်တော်တွေကိုပြင်ဆင်ထားပေးတယ်။ကျွန်တော်တို့ကဒါတစ်ခါလေးကြားရင်ပေါ့နော်ဟိုမအားတာတွေလောကအရာနဲ့ရှုပ်နေတာတွေဒီပြင်းရစ်ခြင်းတွေနဲ့ဘုရားသခင်ကိုမလားတဲ့အချိန်ခါတွေရှိတယ်။တို့ဘုရားသခင်ကျွန်တော်တို့ကိုဘယ်တော့မှဆိတ်လျော့ရှုံးပေးခြင်းမရှိဘဲနဲ့ကျွန်တော်တို့ကိုအမြဲတမ်းကျွန်တော်တို့သူနဲ့မိသားစုဖွဲ့ဖို့အတွက်အမြဲတမ်းစောင့်မျှော
ကျွန်တော်ကျန်စာနေခဲ့ဖတ်လို့ပါတယ်ကျွန်တော်အားလုံးအတူတကွဝန်ခံပြီးတော့မှအာယူရရင်ကြပါစို့အာလေးဆယ်၆ခုမြောက်သောစာလံကျမ်းလေးဆယ်၆ခုမြောက်သောစာလံကျမ်းဘုရားသခင်သည်ငါတို့ခေါ်လုံရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်ဒီကာလသူသဖြင့်ကူမတော်မူကြောင်းသင်္ချာရရှိ၏ထို့ကြောင့်ပထဝီမြေကြီးသည်ရွေးသွား၏ တောင်များတုံလုံးလျက်သမုတ်တရာတို့ကြတော်လဲငါတို့သည်တောင်လန့်ခြင်းမရှိသမုတ်တရာရည်သည်ဟုံးဟုံးမြည်၍မွေနောက်ပါလေစေလိုင်းတဘိုးထားသဖြင့်တောင်များတုံလုံးပါလေစေမြစ်တမြစ်ရှိသေး၏ထိုမြစ်ရည်သည်စီး၍ဖျားသခင်၏မြို့တည်ဟုသောအမြင့်ဆုံးသောဖျားကျင်းဝတ်တော်မူရာတန့်ရှင်းတော်မျိုးတော်ကိုရှင်လန်းစေတတ်၏ထိုမြို့သည်ဖျားသခင်ကျင်းဝတ်တော်မူရာဖြစ်၍တုံလုံးခြင်းမရှိရာ မိုးတောက်လင်းစား၌ဖျားသခင်ကူမတော်မူလိမ့်မည်လူမျိုးတို့သည်ဟုံးဟုံးမြည်ကြ၏တိုင်းနိုင်ငံတို့သည်လှုပ်ရှားကြ၏ဗျာဒိတ်တံကိုလွတ်တော်မူ၍မြေကြီးသည်အရေဖြစ်လေ၏ကောင်းကင်ဘုရားရှင်သာရဖျားသည်ငါတို့နှင့်အတူရှိတော်မူ၏ယာကုပ်အမျိုး၏ဖျားသခင်ငါတို့ခေါ်လုံရာဖြစ်တော်မူ၏ထာဝရဖျားစီရင်ပြုပြင်၍မြေကြီးပေါ်မှာတုတ်တင်ပယ်ရှင်းခြင်းအမှုတော်များကိုငါ၍ကြည့်ရှုကြလော့ လေးကိုချိုးလျက်လံကိုအပိုင်းပိုင်းဖြက်လျက်ယထာကိုမီးရှို့လျက်မြေကြီးစွန်းတိုင်အောင်စစ်မှုကိုငြိမ်းစေတော်မူ၏ငြိမ်ဝှက်လျက်နေကြလော့ငါကဘုရားသခင်ဖြစ်သည်ဟုသိမှတ်ကြလော့လူမျိုးတို့တွင်ငါသည်ဘုန်းပွင့်မည်မြေကြီးပေါ်မှာဘုန်းပွင့်မည်ကောင်းကင်ဘုရားရှင်သာရဖျားသည်ငါတို့နှင့်အတူရှိတော်မူ၏ယာကုပ်၏ဘုရားသခင်သည်ငါတို့ခေါ်လုံရာဖြစ်တော်မူ၏အာမင် အတမုတ်တရားပြေနံနေဒီကဘာကြီးမှာရန်လိုစစ်ခင်မှုနဲ့တိုက်ခိုက်မှုများချစ်ချင်းကြများငမ်းမွန်နေမောင်းွားတဲ့မှာလူသားအလုံးကြည်တံမျောလင်းခြင်းမဲငမ်းမောခေါင်ပါဆိုင်ရောက်နေဒီကဘာကြီးမှာ ရင်ဆိုင်စင်ရဲ့ဒုက္ခအပြစ်ပြတ်တွေ့ကြနောက်ဆုံးတော့နေရောက်လူပြီးသင်္ဒတိထားစရာမြေကြီးလိုက်များရိုက်ခလာကိုရောမြတ်တော်ကိုလုံးမနောင်နာပြားနဲ့သခင်ရှိမှဝန်ခံအနဲ့ဂျေစုတရားအားပေးခဲ့သူယေရှုခရစ်တော်တတိယထာဝရလမ်း Solo ne di kwa jide ma wun kan
오면타마 데이시젠 알로니비 요지친가와마 실로조세 남자대부 꿈에다인로벨레 나온다디안에 킨타면달랑에 고로마 나온다디안에 킨시마우크안에 제수리아아 비게두 예수 그리스도 다디야 타라라네 비게비 용지진네 솔로네 디바지레마 원칸살람바 마 데이시 체인 알로니비 요지 진가와 마 실로 조세 남자대부 꿈에다인로벨레 나온다디안에 킨타면달랑에 고롱마 나온다디안에 킨시마 원카안에 제수야아 비게두 예수 그리스도 디야 타라라네 비게 비용지진네 솔로네 디바지네마 원칸살람바 콜롱바 나온다디안에 켄시마 원칸네 제수디야 아 예수 그리스도 다디야 타라라네 비게 비용지진네 솔로네 디그바지네마 원칸살람마 원칸살람마 감사합니다. 감사합니다. 감사합니다.